အားလုံးမင်္ဂလာပါအငင်းမြ education မှာဒီနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G5 သင်ရုပ်အခန်းတစ်ဆယ်ရဲ့ lesson 29ပဲဖြစ်ပါတယ်ဆရာပုတ်စာနံပါတ်9ရဲ့နံပါတ်5ကိုဆက်လက်လေ့လာလိုက်ရအောင်ပါနံပါတ်5မှာ 5-3-7-2-1-3 လို့ပေးထားပါတယ်ပေးထားသောကိန်းရောကိုအပိုင်းကိန်းပြောင်းပါမယ်6-9-30ပါ33ပေါင်းရင်33မှာ 33-10 ပဲဖြစ်ပါတယ်နှစ်36ပါ10ပေါင်းရင်ခွန်မှာ 7-3 ပဲဖြစ်ပါတယ်အပိုင်းကိန်းတွေကိုပေါင်းသည်ဖြစ်စေနှုတ်သည်ဖြစ်စေပိုင်းကြီး2မှာပေါင်းလို့နှုတ်လို့ရတာပဲဖြစ်ပါတယ်ဘုံပိုင်းကြီးကိုဆရာတို့ခြောက်ထားပါမယ်ပိုင်းကြီးကိုထူးနေမြောင်ရင်ပိုင်းဝေးကိုလည်းထူးနေမြောင်ပါတယ်နှစ်9-14ပါနှစ်36ပါပိုင်းကြီးတူရင်ပေါင်းလို့နှုတ်လို့ရပါပြီ33တွေက14ကိုနှုတ်ပါမယ်ရရှိလာတော့တန်မိုးသည် 90-10 ပဲဖြစ်ပါတယ်ဆရာတို့ကိန်းရောပြောင်းပါမယ်63-18ပါအကျွင်းသည်1ပါထို့ကြောင့်ရရှိလာတော့တန်မိုးသည် 3-1-10 ပဲဖြစ်ပါတယ်ယနေ့တင်ကြပေးခဲ့တဲ့တင်ကြိုက်လန်စင်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ